အားလုံးပဲမင်္ဂလာပါ Football News ကနေကြိုဆိုလိုက်ပါတယ်။ Man United ပရိသတ်တွေအတွက်တော့တကယ့်ကိုစိတ်ဖြတ်စရာကောင်းတဲ့သတင်းဆိုးတွေစက်တိုက်ထွက်ပေါ်လာခဲ့ပြီးလာမယ့် Chelsea ရဲ့တင်းနဲ့ပွဲစဉ်မှာခံစစ်ပိုင်းကအထူးကစားသမားအများပြားကိုဆုံးရှုံးရတော့မှာဖြစ်ပါတယ်။အထူးသဖြင့်အသင်းရဲ့ဝါရင်နောက်ခံလူ Harry Maguire ဟာတပွဲပေပေတန်ကြောင့်ပါဝင်နိုင်မှာမဟုတ်တယ်လို့ခံစစ်ရဲ့အသက်သွေးကြောဖြစ်တဲ့ Lisandro Martinez ဟာလည်းအနီးကပ်အတွက်အယူခံဝင်နေပေမဲ့ပယ်ချခတ်လိုက်ရတာကြောင့်စုစုပေါင်း3ပွဲအထိပွဲပေပေတန်ခံရတော့မှာဖြစ်ပါတယ်။ဒါတင်မကသေးပဲလူငယ်ကျဲပွင့် Euro ဟာလည်းဒဏ်ရာပြဿနာအချို့ကြောင့်ပွဲစဉ်အချို့ကိုထပ်မံလွဲချော်ဥမှာဖြစ်တယ်လို့အသင်းရဲ့ခံစစ်ကြောက်ဆောင်တဲ့ဒီလစ်ကလည်းကာလရှည်အနားယူရမယ့်ဒဏ်ရာနဲ့ရင်ဆိုင်နေရတာကြောင့် Chelsea လိုအသင်းကြီးနဲ့ပွဲမှာမန်ယူရဲ့နောက်တန်းဟာအတော်လေးကိုဟာကွက်တီများနေပြီးနီးပြအတွက်ခေါင်းခဲစရာအခြေအနေတစ်ခုဖြစ်လာနေပါတယ်။အင်အားတောင်းတင်းတဲ့ Chelsea တိုက်စစ်ကိုဒီလိုအင်အားနည်းနေတဲ့ခံစစ်တန်းနဲ့ဘလိုမျိုးအကောင်းဆုံးထိန်းချုပ်ကစားသွားမလဲဆိုတာကတော့ရင်ခုန်စိတ်လို့ရှားဖွဲ့စောင့်ကြည့်ရမှာဖြစ်ပြီးပရိသတ်တွေကတော့အရန်နောက်ခံလူတွေရဲ့စွမ်းဆောင်ရည်ကောင်းပါမယ်အားကိုးမျှော်လင့်နေကြရတာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။